ताली जमा भी ना भी ओके फिर ना साला भी ठीक है मसाले बाहु भी है हाँ ताली जमा भी ना ना साबी बहुत आए बस आई ना उरे मशीन फिर भी उच्चम मसालू मसालो अब ना दा ओके फिर मले लेम वाले डर ताली है ขมญารุตาผ่าเนี่ยกูตะนาหลุท้ามิดาจอกจะพี่เทนน่ะบาเพลุเลยเปียช่างเสียนตะเตะก็บะซู้มาไม่ท้าอูเลยเปียกะนี่แน่เปียสู้กูตูอ่ะยောက်ล่ะบ่ฮะเดี๋ยวสู้เนี่ยจนบาเสร็จเลิกออกเลยเปียช่างเนี่ยก็ถั่วตั้วบ่ไปสิรอดาบ่ตุกข์บาเลยเปียจุกตุตาบ่เบ้ตั้วเนี่ยมาโดอูเปียเบ้ตั้วเนี่ยมาโดจุกตุมาปี้เสียแล้วเมียนบ่สิซ้าเสียแล้วงวยบ่สิบูเปีย ဒါတော့ကြုံမသိဘူးဗျာခမရတို့သားဖတ်နှစ်ယောက်ကိုတနာမိတာကြုံတို့ခါဖြစ်တော့မယ်ဗျာကြုံပြောခြင်းကနာကတော့ခမရတို့သားဖတ်နှစ်ယောက်ဒီနေ့ပဲဒီခြံနေကထွက်သွားကြဗျာခမမှာနေစရာမရှိရင်သိဉ္ဇိုင်းကုန်းသွားနေသိဉ္ဇိုင်းကုန်းနေမှာဘာဖြစ်လဲမင်းတထဲလာမယ်လို့ကျွန်တော်လာပြောတာကိုအဲ့ဒါကျွန်တော်ထိုးတော့တာပဲဟဲ့ พี่ก็พี่ก็มีกะมามามีล่ะกว่าช่วยตู้เลยกว่าโอเคมามีบาเลยอ่ะอ่ะเมียอ่ะเลยกว่าโอเคดิบาดิลุบไม่ได้ซะมะเนี่ยบาดิซะมองเมียกูก็มานี่เลยบาดิลุบตู้ซะมองกว่าบารุตาฝ่านี่เสียไม่ใช่ลูกดิชามาคู่กะบีเนี่ยย่าล่ะกว่ากูชามาจริงตะทีลาတော့มั้ยสุบิ๊ดบารุตาฝ่ากูแพ้ค้านนี่แหละตู้แพ้ไปย่าတော့มั้ยกว่าฮะกว่า ไอ้ที่ชั้นบันชินตะทีสุดน่ากว่าใช่มั้ยที่ชั้นกูไว้ไล่ตามมาจ๋าได้มั้ยงากะเลยมิ้นกูตุ่ยจินน่ะอ่อเว้ยแกมาเนี่ยละแกไปแล้วเฮ้ตากว่าใช่กูเหี่ยวมามาเดี๋ยวนี้สิชั้นๆตาแล้วเกยจะมอบีมาดีล่ะเอ้มาดีล่ะ มาดีล่ะใช่ที่มาเอ็ดนี่ปาล่ะเลยกล้วยมาดีล่ะตัวกูเนี่ยตะเงินเนี่ยหมอผีซอเนี่ยตู้อภิอ่ะอกูหลูตะลุงตู้ตะลุงผีอ่ะอกูหลูปิดตาพิสุไปเลยล่ะบ่เออตะเงินเนี่ยหมอผีซอก็တော့ ဟုတ်လားကိုရှိသူကတော့မကြာခဏပြောဘူးပါလေကိုပြေစောခွန်မားလေးမြင်မှုတော့လေသူလေးကတော့မောင်ဖြေစောရဲ့သားဟုတ်လားမင်းနာမည်ကိုမင်းအထုပြောပြအောင်ဆောင်ပါဦးကဲဒါလေးနာမည်ပြောပါဦးကျွန်တော်နာမည်ဘူတမ်းကြီးပါသူတော်ဘူတမ်းနေ อ่าดีแล้วมาอีกอ่ะตัวสุนันเนี่ยยังอ่ะมองๆเรียนรู้ขอไปอ่าแล้วตัวอ่ะสิบอยู่ๆเนี่ยเจ้ามาเปลี่ยนอะไรเปลี่ยนอะไรสิไตกันดีกว่าอ่าบูตามิรู้ไปได้แกตาดีท้าได้บ่าแล้วกว่ามินุพี่ง่าเยจีซุရှင်กูอ่ะผู้สุเลยอ่ะแกด้วยมินุซ้าฝ่าเนี่ยกูง่าอีมานี่มาตองอยู่ทุกทะเพิ่นมินเนี่ยตาเลยกูมาจอกตาไปโอเค อ่าดีใจเนาะมันนี่ไปได้นะตะเนี่ยถ้าเนี่ยพี่ซอเลยเปียวเนี่ยดีล่ะกว่าประมาณนัดตะเงินจริงสิทธิ์ทางกูหลุดตีอ่ะเนาะมาเต็งกว่าตาเลยกว่าตัวมิ้นกูง่าเนี่ยเสร็จอุตุตุมันนี่จะอภิอ่ะครับครับฮะตะมีนี่เปลี่ยนน่ะพี่อย่ามาอุตมีเนี่ยเมมวานน่ะไทม์มาอ๋อตะมีนี่เปียวไปซอต่างงาตะมีเว้ยกว่าญาณรู้เว้ย ถ้าสุดท้ายเลยอยู่ไปกว่าตั้งแต่ดูๆเว้ยโอเคดีกว่าตะมีเลยตะมีเลยกูโกเนาะตุ่นแหมเมก็มองๆเลยเนี่ยตะมีเนี่ยจองอตุๆตั้วยามเลยซาอตุๆเจ๊อ่ะหอบล่ะโอเคพี่เบ้เออๆอ๋อดีล่ะ
ပါပြီတက်တာလေတော်တမင်းကပြင်းတော့မှာလို့ဆိုတာဒီကောင်ကြီးကိုတမင်းကြည့်ပြီးလို့ရှိရင်မဆက်တဲ့ကိုခေါ်တာဒီလိုလိုက်ပြရတယ်เนาะဟုတ်ကဲ့ကဲတမင်းစကျွန်တော်လည်းအခုပုတ်သေးရင်တိပူပြီးတာနဲ့ဒီဘက်လှည့်မှာဒါအကျိုးကြောင့်ဖြစ်တယ်။ဒီလိုဆိုလဲဘုရားယုံလို့သွားကြည့်ကြတာ။ဖဖေးကြီးကလည်းသမီးတို့ကမုတ်တရကစားစရာတော့အင်းကြီးရောအများကြီးဝယ်လာမှမနေရဲ့။ဒီလိုဆိုရင်ကျွန်တော်သွားကြရအောင်ဒီသားဆက်ချိန်ကြီး။သမီးလည်းလိုက်မယ်လို့ခက်ဖြစ်ပါတော့လိုက်ခဲ့ပါ။ပါလေးလည်းလိုက်ခဲ့နော်။ဟုတ်။မောင်တိကားစင်းလေးလောက်လာရင်မင်းကိုယူသွားကြည့်အောင်ဖေဖေကြီးကိုလာကြူတာ哦အရန်လိမ့်မှာပါပဲ။သမီးကဘာအိပ်ပါလား။ဩသမီးလေးရလေကွာဒီမှာငါသမီးလေးတွေကိုဟောဒီမှာအဝတ်စားတွေပါတယ်။အယူခရီးလည်းပါ။နော်။အဲပါတော့ကတော့ပုံလို့။ဖေဖေသမီးအရောက်မကျန်လို့ရှင်ဘာလုံးမဲ့လို့။ဘုံလုံးလို့ကျင်။ဒုက္ခပါပဲသမီးရေဒီမှာမင်းကလေးဆိုတာကဟောဒီအယူခရီးလည်းကစားရတယ်။ဘုံလုံးမကဘူးသမီးရေ။ဘာလို့မဲကန်ဒီမလေးကဘောလုံးလိုချင်တယ်ဆိုရင်လည်းရောက်ယူလိုက်တော့
ตากองเตี่ยวก้าวยาเลยมาเลยมาเลยอืมหุบเตาหุบไปเนี่ยถ้าเป็นไม่ยีไปโลอาจูโรจ้องแต่มาซื้อหยังเลยดอกสลบใจมวยค่ะอปวยเมียเป็นตีบาเลยกว่าหุบไปเด้อหุบไปเนี่ยอ๋อตุลิถ้าว่าอู้กว่าอย่าเพี้ยนแค่ชอบตัวเลยนี่ตุลิอันนี้ไปเลยนี่เลย อ่ามันน่ะสอยพยาธิแต่ไปตรวจยีซูไอ้หลุดันหลุดนี่แหละมาไปไปกูตั๋วไปกระโดดไปแล้วอะเหมียดันป่วยแล้วเปียวอยู่บ่ลุลิอ่ะกูโดเลยกูตุบ่าโอ้ตาเป็นมะมองเลยตรอรู้อูจูเปียวเห็นตรอสิมันไปมาบ่อืมทีนี้มาเว้ยตรอเลยอะมันจะไม่ผิดตัวเลยกวยกูโดตรอรู้เปียวเห็นกูโดอลุบ่มาซื้อจนหมูโกเนี่ยแหละสู่ไอ้หลุดันลุกแค่ดอกอ๋อตาดุกวยตาดุตา คนเราจะเนี่ยมันเป็นเจ้าหน้าเลยไม่รู้ว่าจะต้องยังไงบ้างกูเลยไม่เชื่อกูเป็นเจ้าหน้าบ่โอ้ตมีเองมามองเลยค่ะตู้เป็นเนี่ยไปเลยมูให้อาตัวพี่ลูกได้ลูกไม่ได้บ้าเปล่าเอ้าล่ะเขาเนี่ยไม่ตีเราเนาะกูเลยจะมาเนี่ยกูจะเอาเนี่ยดูป่วยเปียตัวเราไปกูว่าซื้อมาลองเพื่อเราการสนใจมั้ยจะมาอีกด้วยอาเกษรดุขะก็มาเลยตมีถ้าเป็นแม่ตมีสตาร์เชียร์เนาะสามวันนี้นี่จ้าโอเคบ้าเถอะ แกมาดีได้เอ๊ะตัวนี้ซะอย่างงูเก่งเนาะเฮ้ยพ่อตะมี้รู้ลูลีรู้หรอกยาจักพี่โอ้อ่าอ๋อทีนี้เจ้าอยู่พวกกายาล่ะดิเจ้าอ่ะรู้พวกกายาล่ะเฮ้อล่ะเออทุ่งซันไดเมลูลีอ่ะปฐมงะตะมี้ก็ดุติยะเฮ้อล่ะเปียงเนาะ ต้องมาบุลาลูเนี่ยเด็กเอ๊ะตะมี้ตะมี้ก็รอดุติยะเนี่ยก็นี่ปฐมมาไม่เต็มไม่อ่ะแหละกูเลยอ่ะต่อเอาเนาะตะมี้ปัญญายี้มาสิทธิ์แต่ไม่จ่ายอ่ะสิอาไม่ช่อตอตะเรตอจูซาอ่ะหุบล่ะเอ๊ะลาเมดุติยะอสังสามุเวมางาตะมี้เล่ก็ลูเล่เด็ดปฐมมาอยากจูซาเมซุยงาตะมี้เล่หลุจริงเนี่ย ส่วนอยู่ตรงเป็นฮะตะแกน้องมาพี่เชียวๆเราบ่ตะมี้เออโอ้ยลูลีก็เลยอ่อมาไปเอาเนาะปฐมมาอยากเอาแม่จูซ่าอ่ะลูลีปฐมมาอยากรู้สิอูลีก็รู้มานายตะลงเว็บไปหุบล่ะแกตาเนี่ยตะมี้รู้สิมุชูจ้ะเปลี่ยนทําไม่ซ่าแม่โอเคมั้ยแกต่อจ้ะแกกูช่วยถู ชินเล่นซินนี่ไปลงมานี่เลยทําไมซ่าบ่ลงเอ๊ะบ่าก็ปี้แล้วเนาะแกลาล่ะกูก็เลยกูเลยพอแล้วเนี่ย ทีมาบาลาดิญาเปียวเนี่ยซาไว้ตะใบก็ไม่ชิ้นเพ็ดเลยอ่ะลาชิ้นเปียวไอ้สาใบเลยอ่ะเตชาจี้ไอ้ไถ่ใบบอกว่าเนี่ยกูบ่ซากูไปจี้ได้เนาะกูเลยดีมาซาแจ่ๆลูกตอบพี่ร้องมาไม่มีหรอกเย่เมอ่าไม่มาเลยไม่หรอกบ่ซาบ่ลงพี่เนาะ ที่ว่ามันติโลเมียกูเลยอ่ะติ่ถ่าไปแล้วไอ้หลูมาทินไล่บาเลยญาติมาเลียกูอ่ะญาติมาเลียบ่มาอเนยอ่ะอชุ่มเบี้ยอนิจนาขันแก่กูอย่าบัวแลมเมียเมียกะเลียหลูตะกาเน้หลูตะกาฉี่เราคันอ่ะแม่บัวไม่รู้ญาติมาเลียรู้แหละจีตูจองกูตีฉันเน้โหย่องนี่หรอกูไปร้องมาค้องมามาบ่คุณน่ะหลูบ่ลาเมียหลูกวนเด้อ คุณเลยไม่รู้ว่าคุยท้าใครบ้างแล้วเนี่ยเนี่ยนูรู้เนี่ยนูที่ดูเช่นมาสุดเลยที่อยู่เลยที่เก็บบุหรี่ละที่พี่นี่ยังตีลงท้าให้ขี้ยิ้มลงไปตบจ้าเลยคุณเลยคุณคุยท้าจนเนี่ยนูไปเลยคุณจะมาไหมมาคุณต้องมาไหมเนาะมึงกูเนี่ยเนาะ สาแจ้ไข่หน่าเนี่ยไอ้ไงพี่เมียจะหนีมะล่ะสาแท้มากูสิมวนสาว
မမောင်နေမိညမတိတ်လို့မလိုက်နဲ့နော်စောင့်ကောင်းကြည့်ခံအောင်ဟုတ်ကဲ့ပါတော့ကင်မလေးမမလေးမရှင်းတယ်ဘိုင်းလေးပြောဒီရောဒီဘိုင်းဘူးဆက်မြေချတွားလဲလက်တွဲနှွဲလဲအပြိုင်ထိုင်လဲစုပေါင်းတောင်းလဲပေါင်းဖက်ခေါ်ဆိုင်ခက်နှစ်ဒီဘိုင်းလေးအဲ့ဒီကိန်းကြီးကိန်းကြီးဘူမမောင်းတယ်ဟာတညတာဝေးခဲ့ပြီးတဲ့နောက်မှာအဲ့ဒီလိုလွန်ရတဲ့အဖြစ်မျိုးနဲ့နောက်ထပ်ကြုံမှဆိုးလို့သူတို့ကတွားရင်လည်းအတူတူစားရင်လည်းအတူတူနေရင်လည်းအတူတူအိတ်ဆက်ရင်လည်းအတူတူအိတ်ပြီးတော့အဲ့ဒီလွန်ရတဲ့အကြောင်းကိုပြန်ပြောပြီးမှတစ်ပေါင်း900တော့မှုတယ်ဘယ်လောက်တောင်ပဲလာရင်ပြုတ်ရေးတဲ့ဆရာတွေကတော့ဒီလိုပဲရေးကြတာပဲအဲ့ညမှာကိုလွန်တာဆိုရင်သူတို့လူတညတာဝေးရယူနေညပေါင်း900တော့မှုမှာပဲလာရင်ဟာညီမလေးရတယ်ဘာလို့ရှောက်မင်းလဲမင်းတို့ကတိတိတော့မေးအောင်ပြောလေကိုလွန်ရတယ်ဟုတ်တယ်မမေးသားမနဲ့ညီမလေးရအောင်အမပြောမမေးနဲ့တိုင်ပြမှာနော်မမေးရင်ဟောဒီမှာကိုလွန်ရသမီးမေးအောင်မရှင်းပြအောင်လေသမီးနားမလဲတော့ရှင်းပြလိုက်ပါဦးကဲပြကိုလွန်ကကိုလွန်ချစ်သူနဲ့ဝေးမယ်ဆိုရင်နှစ်ပေါင်း900တော့မပြောတတ်ဘူးကိုလွန်အသက်ရှင်နေတယ်များလွမ်းနေမှာပဲရှင်းပြီလားကိုလွန်တကယ်ပြောလားတကယ်ပြောတာပေါ့အမပထမရတယ်ကိုလေးကဒုတိယပြင်တော့သမီးကိုစွဲစွဲဝယ်ပြီးတော့ဝယ်ပေးရမှာသမီးပထမရတယ်ဟလာပြောလိုက်ကြဒါမှအမေသမီးလူလေးလူလေးကဒီတကောက်ဘယ်လိုဖြစ်ဟိုကျွန်တော်ဒီဘက်မြန်မာသားတပုတ်ကိုမဖြေနိုင်လို့ပါဘူးပါတယ်မဖြေနိုင်တာလားမဖြေလိုက်တာကျွန်တော်တကယ်မဖြေနိုင်တာပါဦးမဖြေနိုင်လည်းပဲလူလေးကိုနိုင်တလုံးဝယ်ပေးမှာပါကွာဆံမွေးပွဲကြီးပြီးမှပဲဝယ်ပေးပါဦးကညီမလေးပထမရတဲ့အတွက်သူကျေနပ်အောင်မဆွဲကြိုးအရင်ဝယ်ပေးလိုက်ပါ။ဟုတ်ပါပဲပြင်။အေးပါပါ။သမီးကိုဆွဲကြိုးဝယ်ပေးမယ်နဲ့လား။မောင်နေလဲလား။ဟုတ်ကဲ့ပါ။ဟုတ်ပါပြီ။ဟုတ်ကဲ့ဆွဲကြိုးလေးနဲ့ရမ်းလာမယ်နော်ဒါပေါ့ကိုလေးရဲ့အတွက်ကိုလေးမဟုတ်ဘူးဆိုပြီးအဲ့ဒီဆွဲပြားလေးဝယ်လာပြီဟဲဟုတ်လားဆွဲပြားလေးကလာတယ်တော့ဒါမြက်ကိုပေးတာဟုတ်တယ်လေမြက်ကပထမရရင်ဆွဲကြိုးလေးရမယ်ဆိုတာသိတာလို့ကိုလေးမဟုတ်ဘူးဆိုပြီးဝယ်လာပြီကိုလေးဘာလဲညီမလေးကညီမလေးကကိုလေးပေးမဲ့လက်ဆောင်ညင်းမလို့လားဟုတ်ပါဘူးကိုလေးကမင်းမလို့မမှန်ပြောရမယ်နော်ကိုလင်းဘယ်တော့ညီမလေးကိုညာခဲ့ဘူးလို့လဲဆံမပွဲဖြေတော့ကညီမစာတပုတ်ကိုတကယ်မဖြေနိုင်တာလားကိုလင်းတကယ်မဖြေနိုင်တာပါညီမလေးရညာနေမှုလေရုံးလိုက်ပါတော့မယ်ကိုလေပါရစင်းလာမြန်ဆာချက်ပြင်းလဲအိတ်တော်နေပါအိမ်မမအချင်းသေးတာကိုလွန်ရလေမိအချင်းမိမှလည်းအိတ်ရမှာပေါ့ညီမလေးကအိတ်ချင်းနဲ့စားချင်းမမှန်ခေါင်းကပ်ပြီးနေမကောင်းဖြစ်နေမှာပေါ့အတွေးတွေကဟိုရောက်တရောက်နေပြုတ်လို့လည်းညပါဘူးညီမလေးကဘာတွေများတွေးနေလဲကျောင်းသားဆိုတာအိတ်ချင်းမှန်တယ်စားချင်းမှန်တယ်စိတ်ကိုကြည်ကြည်လင်လင်ထားပြီးအိတ်ပေါ့နော်မတွေးချင်ပါဘူးဆိုလည်းအတွေးရရောက်လာရောမစင်းသားချင်ပါဘူးဆိုလဲအကြောင်းအရာရဲ့အတွေးတွေဝင်လာတာရောအဲ့တော့ဘယ်လိုလုပ်အိတ်လို့ရမလဲကိုလေးကဲပါညီမလေးရာအတွေးတွေရောနောက်မှအိတ်စေးတွေးပေါ့မူလားတဲ့အိတ်တော်နော်အိတ်ချင်သေးပါဘူးညီမလေးကလိမ့်ပါမှာလဲကွာအိတ်တော်နော်
ိုက်ကိုလူရဲ့ဘာတို့ချက်လဲပဲဟိုလဲရမှာပြင်းနေမြတ်အတွက်တမင်တကာပလတ်စတစ်ပန်းဝယ်လာပလတ်စတစ်ပန်းဟဲပန်းစနဲ့ကျူလိုက်တာနော်ပဲ online ကအဲ့လိုမရဘူးညာအဲ့လိုခက်ခွန်ခွန်လေးထားမှကြည်ကောင်းမဟုတ်တာကိုညာဒီလိုပူးနေမှလာတာပေါ့ကိုသေးတယ်ညာဒီပိုင်းနဲ့မွေးကနီးတာရင်ဘယ်လာမလဲအဲ့လိုခွာထားမှကြည်ကောင်းမဟုတ်တာကိုလည်းလည်းဒီပိုင်းဒီလိုမျိုးပူးပြီးထိုးထားမှလာတာပေါ့မှကြည်လောက်လာတယ်တွေ့လားကိုပြောတာနားထောင်ပါညာဒီလိုလေးခွာတာတော့ဒီပိုင်း online မှာကြည်မလာဘူးလားမြက်ကလေကိုလွင်ပေးရဲ့ဒီပိုင်းနှစ်ပွင့်ကိုအနည်းနဲ့မခွဲခွာရအောင်ဆိုတဲ့အဓိပ္ပာယ်ထိုးတာတိလားဆန်းစိုးကဒီပန်းနှက်ခွဲကိုလူငင်ကောင်းအောင်ထိုးတဲ့အဓိပ္ပာယ်ဖြစ်သွားတာပေါ့မင်းတို့အဓိပ္ပာယ်စိတ်ကူကပြတ်ပါပဲမဟုတ်ပါဘူးညာမဟုတ်ပါဘူးကိုလွန်ကပန်းနှက်ခွဲအဲ့လိုခွာခွာလေးထိုးမှကြည့်ကောင်းမယ်ထင်လို့လားမဟုတ်ပါဘူးပူပြီးထိုးမှလာပါလေဆိုခွာခွာလေးထိုးလဲလာနေတာပဲဥစ္စာပေါ့ပြီးရှုပ်တယ်ဟိုညပြောတယ်ခွာခွာလေးထိုးမှမရဘူးညာဟုတ်သေးလားကိုခလုတ်ပါဘယ်မှာရောက်များလဲခလေးနေမှာရောက်တယ်ဒဇင်ရောက်တယ်လည်းအတော်ပဲဒီမှာလေးကိုလွန်နဲ့သူကရင်းသွားနေလို့တို့ကဒီပန်းနှစ်ပွင့်ကိုဒီလိုပူပြီးထုံးမှလာရဲဆိုတော့ကိုလင်းကခွာပြီးထုံးမှလာရဲအဲ့ဒါဒီစင်ကလူကြီးလိုမျိုးဆုံးဖြတ်ပေးသမှကိုလင်းပြောတာမှန်တာပေါ့ပန်းနှစ်ပွင့်ဆိုတာတစ်ပွင့်နဲ့တစ်ပွင့်ခက်ခက်ခွာလေးထူထားမှလာတာတွေ့လားဒီစင်ပြောတာမှန်တယ်ပန်းနှစ်ပွင့်ဆိုတာအဲ့လိုခွာခွာလေးထူထားမှကြည့်ကောင်းပါပေါ့ကျေးဇူးပဲဒီစင်ကဒီစက်ကပြောတဲ့ကျေးဇူးမလို့ကျင်ပါဘူးကိုလင်းဘက်ကလိုက်ပြောပြရတဲ့အတွက်ဘာစုချမှာလဲပြောဒီစင်ကဘာစုလို့ကျင်လို့ညက်ဘာစုတောင်းမလဲဆိုတာပြန်ပြပါဦးမြေကိုလင်းစီကလာစုလို့ရင်ဘာစုတောင်းပေါ့မဟုတ်ပါနဲ့မမြတ်မွေးနေ့အတွက်ပန်းလေးတစ်ဝက်ယူလာတယ်ဟေးလိုက်တာကျေးဇူးရနာကြီးစီအောက်ပါလေမေမေတို့ပါသေးတယ်ဟုတ်လားဆက်သွားရအောင်ဆက်ပါတာလီယာနိုင်ငံသားမှအနေကြတော့မြမအစားဆောင်စားရဘူးလေမတည်တာရဲ့အဲ့ဒါရောက်လာတဲ့ကြံတဲ့ထွေထွေတော်ခုဆဲစားကျင်တယ်ဆိုလို့တင်းနေမိနေကြအိမ်မှာချက်လို့အဲ့ဒါလာပြောင်းလာခဲ့ရမယ်နော်အဲ့နေကြမတည်တာတို့ညနေသားစားပြီးမှပြန်မှာဟုတ်လားလာခဲ့မှာပေါ့ဘာမှမပြူနဲ့အော်ဒါနဲ့မတည်တာဟုတ်မွေးသားသားလေးပါခေါ်တယ်နော်အမလီသူကလေမွေးသားသားလို့ခေါ်တာမကြိုက်ဘူးရှင်ဟုတ်လားไอ้ลูกซุตุ๊ชิมาတော့ခေါ်လို့ပဲဖြစ်မယ်။ဘာပဲဖြစ်ဖြစ်မတ်တီတာရေမွေးစားသားမွေးစားသားပါလေ။ဒါတော့ဒါပေါ့ဒါပေမဲ့ तू อ่ะตายင်းလို့သဘောထားတာ။แกตะมี้อันนี้ด้วยเปลี่ยนมั้ยเนาะ။ตะนิงนิรินีจันซุ๊ดเสร็จไล่ขันแล้วพี่จ้ะล่ะ။โอเคป่ะนี่။ตะเนี่ยตะเนี่ยติ้งขอนี่อ่ะ။ชีตองกองซุ๊ดเสร็จตะเนี่ยก็เลยไต่ไปเอง။ถูกล่ะ။ไอ้ลูกซุตะนิงเนี่ยตามเนี่ยอะเจ็ดชูนี่จ้ะญาณนี่။อะคูแลนี่ตาก็อะเต็มปูล่ะล่ะเนี่ย။ชีตองกองซุ๊ดฉิดเตียล่ะตะมี้เนี่ย။ပါမယ်နော်မတိတာပါမယ်နော်ဒါပြရအောင်ကြားပါတက်မောင်းမယ်ခွင့်ပြုပါဦးကျွန်တော်စက်ပြလာခဲ့တော့ပါပါတက်မောင်းမယ်ပြီပါမယ်နော်ကျွန်တော်ပြန်ပြီကလေးကသားလေးနဲ့မိမလာကိစ္စကိုရချထားပေးခြင်းနေတာအခုသားလေးကလည်းမိဘစကားကိုနားထောင်လေးမရေးကြရလဲရှိတယ်ဆိုပြောစရာမလိုတော့ဘူးကွယ်လူငယ်ချင်းကလည်းတန်ရစင်ရှိနေလူကြီးချင်းကလည်းဆွေမျိုးချင်းချာလို့ဖြစ်နေတော့ဘာမှပြောစရာမလိုတော့ဘူးပေါ့စင်စင်ရဲ့ဟုတ်တာပေါ့တီရာရဲ့တီရာတို့မှသားတယောက်တမီးတယောက်တာဝန်ကရှိနေတာစစ်စိမ့်လို့သားတယောက်တည်းရှိတာမဟုတ်ဘူးဆိုတာမွေးစားသားမောင်နှံကိုပြောတာလားဟုတ်တယ်လေမွေးစားသားဆိုပေမဲ့တာရင်နဲ့ဘာမှမထူးပါဘူးစင်စင်ရေ
em mà chán mà ác quỷ lại khli bà, lấy mà gì cha lấy gì, chỉ nhà lấy đồ đấy, sao sao nhà lấy nên nào lấy lấy gì đấy, bố thằng này mất đi à, ai đi công lý này, tao mi lên nhà nô tử rồi, ní ra thay nào cũng rồi, tao đi bê vô lối mà thế này nó, à, tụi nó à, mong mà gì luôn ní cha nào bà, ô, mong nó mà luôn ní cha để suy về, tụi nó này cả mong nó mà gì mà không mà tin ní cha được mà la. Si si nu lara ni ya suy đi, tụi nó này ở khán này mà, ní ra thay nào mà yếu tao cũng sửa, tụi zin cô này nghe nghe à để bị ra vậy, ní sửa mà lao lên tám mặt chơi mày nó. Tụi nó này ở khán nghe nghe cái gì à, mà nó mà yên luôn ní ra cha rồi đấy, khát ta về si si vậy, ba về phi phi, tụi đi rồi bị tha mà về. ไม่คลีเรียนเลยว่าให้กูเล่นลูกบ้าเมียเอาเมียจะมีเนี่ยจะบอกดูพี่ว่าแต่แม่พันเนี่ยดังนั้นเราจะมีกันยังอาคารมันเล่นสุดเลยที่นอเรสวยเนาะจะบอกดูว่ามาบอกต่อพี่ว่าเมียเอริกเกาหลีกูเจนเดียเจนซาลีดารุลีลาบีลูดอบ้ามันลีลาจำลูกบ้าหูมามองทุ่งสุราจะมารวมยศเอาเด็กจีราเด็กคลีเบ้ ช่วยกูมีกูสูเลยบ้ามาเจ้าจำดูดูจีนี่เนี่ยเลยบ้ามาเจ้าจำดูตัวยงจางยงแล้วก็รู้กูเลยเที่ยวไปดูยังไม่ยากเลยช่วยกูช่วยเนี่ยทำแบบนี้ได้ใช่ไหมบ่มีเปลี่ยวเลยช่วยกันเชี่ยนี่ยากช่วยปูมามายาวดีดีเมียมีตามมาขนาดนี้ช่วยเนี่ยช่วยพินพินโอ้ จะมาอะไรช่วยพี่มานานนี่เลยจีกันเนี่ยยามาสูรุปโยนี่ร้านใช่ไหมแต่มีกูเป็นนี่เนี่ยมาที่น้องชาบีใช่ไหมเมื่อเสร็จเนี่ยเมื่อที่อะไรชาวลุงเนี่ยคลีรีกิสามะเมื่อที่นู้นเป็นนี่เนี่ยมาพี่เนี่ยที่มาก็เช่นนู้นจะมาไม่ต้องทำอะไรดีใช่ก็จะมีอยู่เส้นสีพี่เนี่ยนะไปดูจีลุกขึ้นเอาเราด้วยลุกขึ้นเอาเรา ก็เดี๋ยวเลยมองหน้ามาดูดีใจจังเนี่ยแม่รู้วิญญาณเนี่ยนี่ร่างไทยน่ากันอยู่มองหน้ามาสูงเลยเส้นเลยเจ้าเรื่องนี้ดีละมาสิเดียวเจ้าเลยพบยันดีละนี่เลยพาไปพี่ๆกูเนี่ยดูรู้เลยชีวิตที่อะไรน่ามาสิตุลสิจ้าเราหนีไปมาพี่มาบ้าน ไปได้ชิวเลยเพื่อนเพื่อนชาติพวกมึงชินอาชีพอะไรไม่รู้เจ้าอะไรเพื่อนกูรู้ใช่ไหมมาเป็นอะไรเนาะกูรู้เพื่อนอะไรกูจะลองยันเนี่ยกูเลี้ยวถอดว่าเทนต์มีอุปเชนกูรู้อันนี้ได้สิยังบ้านเนาะยันเลยไอ้กิสากูเลี้ยงเดียวมึงรู้เมนูเนี่ยกูรู้ว่าไม่เกี่ยวกับคุณรู้เป็นนิลาเกจ้าเลยไม่มีอะคุมาจะมีอุปเชนเนี่ยสิโร เมนูเล็มซึ่งน่าจะจบพามาพี่ๆเลยตัวเราใส่ใจงานนี่ละกองทุนพี่มาเก็บของคุณลุงอาชิมยาจะมาเนี่ยเราว่าเมียกูรู้พี่มาตัดชิ้นได้แล้วว่าที่ว่าชิ้นอะไรพี่เลยสักห้องใหญ่กูเลยต้องแพ้ไม่ใช่เลยจ้ะคุณลุงมาเป็นแบบเนี่ยเลี้ยงมาเยี่ยมใจจ้ะนี่แหละหนูเจ้าจ้าลีเที่ยวเหยียดแทนเดี๋ยวนี้วินทรัพย์ตัวละนี่แหละฮะมันติดต่อผู้สูงอายุนี่แหละก็แล้วกันนี่ห้องไม่อ่ะแต่ไม่อ่ะไม่ใช่เราไม่อยู่ไม่เปลี่ยน
ดิโลเวอดูตัวอดูหลานซูซ้าได้จ้าเลยตะมิ้วเสกแกอณีไถเนี่ยบลูเมียเปียงเลยนี่โล
มีอะคุมาลาดิตันตาเจ็ดดิบาลาลงตะมีอะน้ําเลยรอบานี่น้ําเลยบากูนี่นูอะคลีดิไม่หุจ่ารอกูอะยวยยောက်ลาจ่าโหตรงอะเบลูอะนี่นี่ติ่นต่อเลยสุบิเมคุโลอะยวยยောက်ลาจ่ารอไม่ติ่นต่อรอกูมောင်นมะหลุนี่เด้สุบิเมตวยต้าตอซัดจ่าลามาหมุเบ้ดาติปุบิงาไม่เปียวจิมูนี่นู2หยอกสะลงตะบอปะดาเบ้ละအေးဒါတော့မြောက်ပါလေဟုတ်လားသမီးသမီးဝင်းသားလိုက်တာသမီးလေးဟာသိမ်းသားလာပါသမီးလူလေးဟာပါပါလေဦးကျွန်တော်ကသုံးကူပါဟာသုံးပါဆိုကူပါဟုတ်လားဝင်းသားလိုက်တာလူလေးဟာဝင်းသားလိုက်တာဟုတ်တယ်ကိုလေးကသိတော့တာသမီးရဲ့ဒီသမီးလေးတက်လို့တက်တက်ချင်နေလားဟောသမီးရဲ့တက်ပေါ်သမီးရဲ့ဒီမှာပညာရေးဘက်ဆိုလို့သမီးကအားပေးတာသူကြိုးစားကြာမတ်တီလာရေးဟေးမတ်တီလာဒီမှာလူလေးနဲ့မင်းသမီးစာမွေးမအောင်လေဟေးကုန်းလူတွေလည်းပါနေတယ်ကွာသမီးစာမွေးအောင်ဟုတ်လားဟုတ်တယ်မင်းရဲ့သမီးအောင်ရေမဟုတ်တော့ကုန်းလူကပါဟုတ်တယ်မင်းကတော့တတ်ပါလားဗျာသမီးကိုစုပေးဖို့အတွက်မင်းအစရရဲ့ရွေပြီးသားပါသမီးကမင်းနဲ့ကဗျာဟုတ်ပြီဟုတ်ပြီကဲလိုက်ပါလိုက်ပါလူလေးမင်းခဏထိုင်ဖို့ပါဟုတ်တယ်ตมี้เลโลเวลูเลโกเตกตุปัญญาโกเสร็จพี่တော့ซีปูซีจินมาเลยทอดปัดနိုင်တယ်အင်းအားလေဥရုမှာရှိပါတယ်ဒါပေမဲ့လူလေးတည်တဲ့အတိုင်းပဲဥရုမိသားစုမှာဒီตมี้လေးတယောက်တည်းရှိတယ်ဆိုတော့လူလေးတည်ပါတယ်ဟုတ်ကဲ့ပါအေးဥရုရဲ့အခုလက်ရှိစီဝါရေးလုပ်ငန်းကြီးနောက်ထပ်တိုးချဲ့မယ်စီဝါရေးလုပ်ငန်းကြီးအများကြီးရှိဒါပေမဲ့စစ်ချယူကြည်ရတဲ့လူရှိဘူးခင်ဗျ။တမီးလေးကိုရှေ့တန်းတင်ပြီးတော့တာဝန်ပေးပြန်နေတယ်ပဲ။မိမသားဖြစ်နေတယ်ပဲတော့မသိတော့ဘူး။ဒါကြောင့်မို့လို့စစ်ချယူကြည်ရမယ်သူဆိုလို့လူလေးတယောက်ပဲရှိတယ်။လူလေးရဲ့အရေးချင်းကိုသူစစ်ချတယ်ယူကြည်တယ်ကွာ။ဒါကြောင့်မို့လို့လူလေးအနေနဲ့တက္ကသိုလ်ဆက်ပြီးတော့မတက်ဖင်းနဲ့ဦးရဲ့စီဝါရေးလုပ်ငန်းနဲ့ဦးရဲ့ကိုစားတာဝန်ယူပြီးတော့ဦးစီလုပ်ကိုင်စေခြင်းနဲ့ကွာလူလေးရဲ့သဘောထားကပဲလို့ကျွန်တော်အနေနဲ့ကတော့ဘာမှပြောချင်မရှိပါဘူးဦးပါကျွန်တော်ခုလိုအခြေအနေရောက်လာတာလည်းဦးရဲ့ကျေးဇူးပါပဲကျွန်တော်ဘုံမှာဒီလိုရည်ရွယ်ချက်တွေထားပြီးအားကိုးအားထားပြုရစွာတည်လို့ကျွန်တော်ဝမ်းသာတော့ပါအခုလိုကြားရတာသိဝမ်းသာတာပဲလူလေးရသိပွင့်မှာကိုယ်ကဘာဖြစ်လာလဲ။ကိုယ်လေးမိလေးကတစ္ဆက်တဲ့သွားတာခြေတော်ခောက်လဲဆို။အဲ့မျက်မှောင်လေးပြည့်စီ။ဟာ၊ရှင်းရှင်း။ဟင်း။ပြည့်ပြည့်လို့ပါမင်း။ကိုလေးရေနည်းနည်းရောအောက်ခံတော့ဒီမှာနည်းနည်းရောင်နေတယ်။ရစားမောက်တာတားနေရပဲကိုလေးကလေ။เดี๋ยวพี่ไปกูเลยดิมาขึ้นมาอ๋อเนเน่ๆอย่างเราเลยอ๋อเนี่ยปั่นโบด้วยกูปั้นอยู่เฮ้ยคนนึกอ่ะมีรักแค่น่ะมองน้ำมาหลุนนี่จัดซะนะสาดิกาตาวเลยตาวเลยคือเราไม่ได้
ဘာကြည့်ရမှာလဲရှင်မြင်းသက်သာပေးလို့ကြောက်တဲ့ကောင်လေးအပြင်မဲ့ထွက်ကြည့်သားမအောင်ဖြစ်လိမ့်မယ်ဆိုတာသူသိလို့တားသိပါလို့ရှင်ကျွန်မပြောခဲ့မှုတည်းလေခုတော့ရှင်ကမြန်တရာပေးလို့တရောင်းသားလက်ကရှုပ်ဘက်ကိုနှိုက်နေပြီလေဘယ်နဲ့လုပ်လဲဘယ်နဲ့ရှိစားတောင်းတရည်လားရှာတယ်ပေါ့ပွေးမင်းကြီးဆန်းပါတယ်မှတ်တည်တာလေမောင်မောင်လွင်ဆိုတာကသူ့ပြုစုစောင့်ရှောက်ထားလို့ဒီလိုချင်းကြီးမျိုးကိုရသူ့လက်ထက်ကပြောင်းလာလေလားကိုလူချင်းတဲ့အယုတ်ကိုသူ့လူရပါတယ်ကိုကျိုးဆွေရကပ်ယုတ်ပါရှင်ကျိုးဆွဲရကမယ်အယုတ်ခရီးရခုရှင်တမီးအမိဖမ်းနေပြီလေတို့မွေးစားထားတဲ့ကလေးတယောက်ပါကွာလိမ္မာရေးချရှိတယ်ကိုစွမ်းကိုစားရှိတယ်အလားအလားကောင်းမဲ့ကလေးတယောက်ဆိုတာမင်းကြီးလိုမရပါဘူးအော်ဒါဖြင့်ကျမတမီးကိုသူ့လက်ထဲဝါခွဲအားရတော့မှာလားကောင်းဤဤထားစမ်းမှာမတ်တည်တာရဲ့တို့မှာကဒီတမီးလေးကလွဲလို့ရှိရင်အာကိုအာတာပြူရမယ်ဗာဆိုလို့မောင်မောင်လည်းတရားပဲရှိတို့မှာကလုပ်ငန်းတွေတူးချင်တာအများကြီးတကယ်လို့များမရှိခဲ့တို့ရဲ့လုပ်ငန်းရေစုံပြောတာကြီးရဲ့ပေါ့အိုးမဖြစ်နိုင်ဘူးကျမသမီးလေးကိုဒီလိုအခြေအနေမဲတဲ့ကောင်ကြီးတစ်ထုပ်မအားနိုင်ဘူးပို့မိခိုပြီးမှလူဖြစ်လာတဲ့ကောင်ကြီးတစ်ထုပ်ဘယ်နည်းနဲ့မှအရောက်မခံနိုင်ဘူးပေါ့ရွှေကျူးရဲ့ကျမသမီးလေးကိုတင့်တင့်တယ်တယ်နဲ့သင်စီပြီးမြင်ရတာပဲကျမသိတယ်ဒီမှာကိုရှိသူကျမပြောချင်တာဒါဒေါ်တော်ဘာကြောင့်ဒီစကားပြောရဲဆိုတာမင်းသားလေပါကျွန်တော်ကြောင့်ဒေါ်တော်တို့မိသားစုအနှောက်အယှက်ဖြစ်နေတာကျွန်တော်စိတ်မကောင်းပါဘူးဗျာအကောင်းဆုံးကတော့ကျွန်တော်ဒီအိမ်မှာမရှိတာအကောင်းဆုံးဒါတော့ကျွန်တော်ကြောက်ခဲ့ပါမမတို့ဘက်ကသိသွားရင်သိချက်သွားမှာပဲ။တစင်တို့ဘက်ကဂရိမတီသစ္စာမရှိတဲ့မိသားစုဖြစ်သွားမှာပေါ့ကကူရဲ့။တစင်နဲ့မမီတို့အပြစ်တင်ရင်လည်းကိုကိုခံရမှာပဲ။တကယ်တော့ဓာရီအားလုံးဟာကိုကိုရဲ့စေရနာအမားတွေပဲ။ကိုကိုနိုင်ငံညမတော်ခင်တော့ဟာသိနေနဲ့ကိုကိုမေတ္တာမျှခဲ့တယ်။ကိုကိုနိုင်ငံရလည်းပြန်ရောက်တော့မမီးကကိုကိုကိုဘာမှမတိုင်မပဲနဲ့လူချင်းချင်းစကားတွန်းထားပြီးပြီ။သားရေအစကအမေဖွင့်ပြောရင်သားစိတ်ချင်းရင်းမှာအမေဘယ်လိုလုပ်မလဲသားရေ။မဟုတ်သေးဘူးမေမဟုတ်သေးဘူး။မိသားစုအရင်းနဲ့ပတ်သက်လာရင်သားကအနစ်နာခံတော့မယ်မေ။အမေမှလည်းနှလုံးရောတာနဲ့အဲ့ဒီတုန်းကအမေကျမ်းမာရေးချင်းရတယ်တိတ်ကောင်းတာမဟုတ်ဘူး။သားကအမေစကားကိုညှင်းပယ်ပြီးညနှုန်းသူကိုလက်မခံဘူးဆိုရင်အမေကျမ်းမာရေးအချိန်ကြီးဘယ်လိုရှိမယ်ဆိုတာအမေပဲစဉ်းစားကြည့်ပါမယ်အဲ့ဒါကြောင့်လေသားအမေရဲ့စကားကိုမညှင်းပယ်ပဲနဲ့လက်ခံလိုက်တာမယ်ခုတော့ဘာထိုးသေးလို့လဲကိုကိုရာမမေဘလောက်စိတ်ထိခိုက်နေရလဲအခုတော့မမေရဲ့ကျမ်းမာရေးအချိန်ကြီးကကောင်းလာပြီအပြင်းမဲ့တဲ့တိမ်ကြီးပေါ်မှာကိုကိုကသစ္စာတွေတတိတွေအများကြီးပေးခဲ့ပြီ။က
ตาเนี่ยมีมีไว้ตั้วบ่มั้ยทีนี้แม่เมียติดฉิดแต่ตะเงินจริงนี่ล่ะกวยคุณหนูเนี่ยร้องมาเลยตะเงินรู้ตีดาขึ้นมาหลุหลุอะกิดติอะดิสิกูแม่เมียไว้คำมาไม่ตายเลย มาดีเลยเชนโหติดเสร็จกับตะละวันซีนล่ะลงงาเปลี่ยนยกล่ะดิลูกชิงเนี่ยงาอี้จิได้เคสอะไรเปลี่ยนไปแล้วงาเปลี่ยนละได้ตาจ้ะโอเคโหคุณชื่ออะไรวะกูเลยไม่ชื่อหรอกล่ะตุ๊กขะมาดิโตญาณรู้หิญมาเลยอกูลุเสร็จแค่บาเลยเจซูရှင်อู้เนี่ยตลอดรู้มีทาสุตะคูลงอพอ เจซูเตียรี่ကိုเบดอกคามาไม่มีรู้สู่ดาก็อคั่นมาပြောပြပြရတယ်ညာနိုးဝီလိုမိသားစုเนี่ยတက်တက်လုံးမခွဲမခွာနေခြင်းတွေကိုကိုယ်လွဲ့အတွက်ကြောင့်မိသားစုမှာအနောက်အချက်တွေဖြစ်လာပြီးအကောင်းဆုံးဆုံးဖြတ်ချက်တရားအနေနဲ့ကိုယ်လွဲ့ထွက်သွားခဲ့ရပါတယ်ဦးเนี่ยတော်တော်ကိုဒီစာနဲ့အတူကတော့ခဲ့ပါတယ်လို့ပြောရပါတယ်မောင်မောင်လွဲ့ ဒီမှာမင်းမမြင်ရင်မတွေ့ကျင်တဲ့မောင်မောင်လေးအခုအိမ်ကထွက်သွားတယ်ဘယ်လိုဖြစ်ပြီးထွက်သွားသလဲဘာလို့ညာလဲမင်းငါ့ကိုမေးမိငါပြောဖို့ပြီးတော့စီရင်ထားတာအာလို့တဲရဲ့ရေကိုထဲသွားပြီပါအိုးဒါတော့ဘယ်တန်းနိုင်ပါမလဲသူ့တဘောနဲ့သူထွက်ပါဟာသူ့တဘောနဲ့သူထွက်ခွတ်ထွက်တယ်ဒီမှာ มองมองเลยถั่วตัวเนี่ยอีกแค่เพียงแค่ไม่กว่าไม่ถ้าก็รอชื่อนี้เหนียวกูพี่รออ้าลูกพี่เนี่ยตาอกูน่ารู้ดิว่าอีแม่งกูเลยยินดิอ้าลูกบดุอ้าบดุกูดีกันมั้ยโจดาโจดาเอาคุณน่ะบ้ามันโจดาจ้ะคุณต้องมาเราพี่เนี่ยคือเปล่าเนี่ยมีมาไม่เข้าป่าวกูจะไม่ท้าจริงนี่ไหนมาเลยกูไม่รู้มีลมยาไล่ได้อ่ะกูไม่รู้เฮ้ยโทษดิมีมีลมยาไปไล่ป่ะ ไปก่อนเฮ้ยวุฒิมอมมอลินเดี๋ยวกูไปตุ้ยไล่ล่ะมาตุ้ยไล่ไปเลยขี้ตั้วมาสู้แล้วกูจะท้านะไปตัดไล่ก่อนเฮ้ยเสียดีล่ะล่ะเจ้าเท่ล่ะไอ้เนี่ยมันบ่าวดาเดี๋ยวเท่ๆสู้ว่าတော့ ချေးပြူရတော့တစင်းနေပဲသူ့ထားရည်လေအနွေးရည်နေပါလားနေမကောင်းတာဆင်စင်အေးအမလေးအေးတကြီးနေဗာမ냐အကြောင်းထုတ်လို့လေဆင်စင်ရပြောစမ်းမအောင်တေရာကိုပြောမဲ့စကားတေရာကိုမျက်နှာလဲပူတယ်အားလဲမှာကြောက်လို့လည်းမထွက်ဘူးကွယ်ဗာမ냐ပြောမထွက်ရလောက်အောင်အားနာစာဖြစ်နေလို့လေဆင်စင်ရတစင်းတွေကြနေတာပဲမကြိုက်ခင်မဲ့ခမိခမဲ့တော်ရတော့မဲ့ဥစ္စာ ကျမလာပြောစမ်းပါအဲ့ဒါကြောင့်မို့စိတ်စိတ်ကိုမျက်နှာပူရလို့ပြောတာပေါ့ကွယ်ပါလိနဲ့မျက်နှာတူတူရဲ့မင်္ဂလာကိစ္စမှာစိတ်စိတ်လေးဘက်ကပြက်လို့ချက်လိုက်ရပြီကွယ်ဘယ်လိုဖြစ်တာလဲစိတ်စိတ်မမတို့နဲ့သမီးတို့မင်္ဂလာကိစ္စဖြစ်သွားတာဟုတ်တယ်ခင်ဗျာရေစိတ်စိတ်လိုဘက်ကလေခရီးဖြစ်သွားတဲ့အတွက်တိရဟောက်တောင်းမှမှာလေအခုခုရွှေထုံးနဲ့မတွေ့တာပဲ ติดติดกุตุกังกังมาดิมวยตะเมนาบะโลลุจิยะมาตองไปรู้กวยนี่นี่ก็ไม่ติดสินเลยติดสะปวยเป็ดยาละอ๋อตะมีนี้เนี่ยรู้ดูมาขึ้นไม่ลุไหนจ้ะบาอะเป็ดเนี่ยชินดิโลเลยดิกิสสะเมียวสุอ่ะเปียงนี้เนี่ยรู้ยาดิกิสสะเมียวหมอบุสิเป็ดตีดาโหลอ่ะตะมีชินมาตะวินจินอ่ะตีดาโหลบะละอะทินเต็มเลยตะมีนี้เนี่ยรู้ดูสุ ตะเปลี่ยนตองถอยเยอะมาหมดอูสิ่งติยะเสร็จตะมีเล่นเนี่ยรู้ดูมาบ้าเพิ่นมาไม่ใช่หรอกเว้ยอะเพิ่นใช่ป่ะสิ่งนี้ก็ว่าสิ่งนี้ก็ก็ว่าป่ะบาลีปฐมตะกะในงานเนี่ยไม่ท้อสิ่งนี้เลยคือว่าตัวเนี่ยยืนเนี่ยไม่กระเดียวชื่อเลยคือว่าสิ่งนี้ก็พ่อไม่เกี่ยวเลยตะมีเล่นเนี่ยรู้ดูเนี่ยดูจริงๆสิ่งจะเปลี่ยนแล้วเว้ยมีเห็นเยอะจังมาอยู่เนี่ยไปแล้วตัวเนี่ยน่ะคาเฟ่ค้างเงินเลยล่ะบาลี
ก็มาเลยเนี่ยเปลี่ยนด้วยลูกลูกตัวเขาดูแลท่าไรจ้าเลยไอ้เจ้าคุณซีซีตั้งมาเลยกูเอ้ซีซีนี่เจ็บปวดหัวจังคุณซีทุ่มบ่ต้องมีเรื่องอะไรกับกูวะฮัลโหลลูกวิจินน่ะเอาตั้งมาอย่ามาตั้งมาตีเราเอาไปอืมอาซาเลยอ่ะมึงเอาท่อดิ๊กซ่าเรียวพวกมึงเนี่ยไม่เอาที่ไหนกูคือเราอาลูกเสียดกูให้จูนี่พี่กูพี่พ่อป้าเลยตียายเอ้ซีซีเอ็จจ้ามาอยู่ตาเลียงเงี้ยไปแล้ว ก้องที่ยาวะซีซีเอ็จจ้ามาอยู่ตาเลียงเงี้ยไปแล้วก้องที่ยาวะซีซีเอ็จจ้ามาอยู่ก้องมาเลยเตรียมมาดูดีเจ้าหนูเจ้าพี่อเมรุตาเลียพิโอชาวาเอ็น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 เ
ที่ตัวเองก่อนที่ผมทำยาอีนเอาไว้ยืนในมือที่น้ามาไม่ใช่เฮ้ยนี่ด้วยมิโนะอ่ะไอ้ที่เบิกอะไรเชียวตัวที่เบิกอะไรเชียวไปสู้
ရှင်ကြီးပါလေဆိုရင်ဒီမှာရေသွားရှာရအောင်ခဏတော့နော ਨੇ ਪੀ ਲਾ ਦੇ ਸਿੱਤ ਬੂਟੀਆ ਕੋ ਮ ਟੁੱਟ ਨਹੀਂ ਗਿਆ ਹੂੰ ਮ ਟੁੱਟ ਨਹੀਂ ਬਾਉ ਮਮਨ ਬਿਓ ਨੋ ਲੇਨ ਤੱਤ ਪੀ ਲੈ ਐ ਤਰੇਂ ਪੀ ਨਾਈ ਨੋ ਸੁਮੇ ਦੇ ਅਨਿਆਈ ਆ ਹੂੰ ਸੁਮੇ ਦੇ ਅਨਿਆਈ ਟਕੇ ਪੀ ਮਾ ਲਾ ਲੇ ਮਮਾ ਟੁੱਟ ਲੈ ਬਿਓ ਸਾਂ ਹੋ ਮ ਟੁੱਟ ਨਹੀਂ ਬਾਉ ਹੋ ਟੁੱਟ ਆਉਂ ਸਾ ਵੀ ਤਰੇਂ ਲਾ ਪੀ ਮਾ ਬੋ ਐ ਟੁੱਟ ਆਉਂ ਸਿਆ ပြီးတော့တရင်လာပြီညို့စုမြေအများကြီးပြီThank you.
ไม่ได้อะไรอันตรายอยู่แล้วทุกข์ว่ะเว้ยถ้าส่วนนี้ฉันจะมาขนาดนี้กันแล้วจะมาย้อนได้ตอนไหนเอาไหม ซีเนี่ยซ้าเสียตั้วอยู่แล้วเลยเจตุบาเมเปียดิเสียจม้าอภิปอกตุติเจ้าว่าบ้าผู้หญิงไปได้ซีดิโลอนามุสุตึกกองนาซีที่ไหนอ่ะเนาะ ฉันจะทำยังไงเนาะสาระบ่เลยทำไมจะมาเชิญจวดทำไมนี่ที่นี่เจ๊สุบานเลยเดี๋ยวรอเดี๋ยวเราเชิญมาขนาดนี้แล้วไม่เห็นจะมาเป็นอะไรเลยขมิ้นจะน้อยแต่ตะเคียนเจ๊สุเชิญมาไหมเปล่าอ๋อได้เดี๋ยวมันนี่ไปไหนเราเชิญจะมาดูดีกว่าแล้วว่าฉันรู้แต่ไม่รู้ได้บ่เสียดายชีวิตตามาเก๋จะมาตอนไหนเนาะ ชิลันจะมีอะไรมาเนี่ยมีจริงเลยผมมองว่าเรื่องเปลี่ยนส่งตัวเลยผมนิสัยจะสวยดีกว่าจังจ้าพี่อ๋อมีอันต้องส่งจ้ามาใช้เส้นเวลาเลยป้าตัวเลยเย็บบริวไม่มีอันเปลี่ยนส่งตัวเลยผมมองว่าเรื่อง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 เปล
ตะบงนี่ဝင်ซี้ลูกเอ้อไอ้มาหลูซ่องท้าพี่တော့အခုခင်ဗျားရှိကိုထွက်လာတာပဲဟုတ်ကဲ့ဟုတ်ကဲ့အချင်းနေကြီးလာခေါ်မလို့ညာကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါတယ်ဟဲ့ตาအေးလို့ခွေးဘူးလို့ခွင်ညို့လို့အဲ့ဒါလေးပြည်စီချာချာသားဟဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲလာနားယူကြဒါသမီးတို့လာသမီးလာအေးစေးစေးပေါ့နားယူကြ
သမီးတို့ဆိုင်ကညီမလေးပန်းကြီးမရှိဘူးလားသမီးလားသမီးဘယ်နဲ့ပန်းနေပါလဲဟဲ့သမီးဘယ်သွားနေရလဲအော်အဘနရိုးရင်းသွားဖို့နားလေးခေရဩဒီမှာနင်းမရောက်နေလေဟဲ့မင်းနဲ့ဘယ်လိုရောက်တာလဲဘခုရောက်တာကဲသမီးအဲ့ဒီတွေအတွက်စားဖို့စားဖို့စီစဉ်လိုက်ရောလေဟုတ်ကဲ့လေမှားလားရှင်းရှင်းသမီးအဲ့ဒီစီစီပေါ့ဒါနဲ့ဥလူရောဟိုရွာတောင်ဘက်ကချက်ကြီးနဲ့တောင်တော့နေထိုင်ကောင်းကြရလားတောင်အောင်တော့တလုံးလုံးကပိုးထီပြီးဆုံးသွားပြီဟုတ်လားချက်ကြီးကတော့စီပွားရေးအခြေအနေကောင်းပါနဲ့ဟာအဲ့လို့ဆိုချက်ကြီးစီသွားလေရောလေလားအေးစေးပေါ့ဗျာစားတော့ပြီးမှသွားတော့ဒါပဲကောင်းကောင်းပိုင်းလေသူ့တနာနဲ့ကဲရတာမှမင်းတန်ရအောင်ဘလို့ပြုစုမှမသိဘူးအဲ့ဒါလေအဖေပေါက်တုတ်တွေတော့ဆေးရီဝါပြီးတော့သူ့တန်အောင်ထည့်ပေးတာမမမျက်စီမှာရှေးဥတုနာပြုစုနေစိတ်တက်ပါပါတယ်ပိုင်းရင်အနာစည်းထဲနေနေပတိစီနီအားလုံးသိချင်တင်ပေးလိုက်မယ်နော်ကောင်းတော့ဘုံမမမျက်အဲ့တော့မှသူ့နာမျက်မျက်ကြက်သွားမှာအော်ဒါနဲ့အဲ့စစ်ပုံနာမျက်ဘယ်သူလဲလဲအဲဟိုပိုင်းလေตุ๋นาอปิซัวเบบี้เตียอ่ะเนี่ยนำเมราวะไม่มีไหลอูมะเมียป้ายเยกูกุนีเกดีไลเยดูเยนำเมรอเมทาตินาบ่หอบป่ะเยเนาะดีกาตุ๋ยเนาะเมยามั้ยတော့တက်တာနေပါပြီအဲ့ဒါတရားကျေးဇူးပါကဲလာစိတ်ထဲအောငဒီကပတ်တီးစီတာကိုဈေးထဲတာကိုတော်တော်လေးကိုစနစ်ကြတယ်နော်ဒီလိုပေါ့ရှင်ကိုမတက်တော့လဲတက်တက်လူမေးပြီးတော့လုပ်ပေးရတာပေါ့အော်ဟိုစစ်မောင်းဝင်ပြဲနေရတီးလို့ပန်းအနဲ့အချီလာခဲ့တယ်အော်ကျွန်တော်ကျေးဇူးရှင်နာမည်ကပန်းဤတယ်လားဟုတ်တယ်အော်ဒါနဲ့ကျေးဇူးရှင်ဆိုတဲ့စကားကြီးမသုံးပါနဲ့ဘာဖြစ်လို့လဲ။အော်အဲ့ကျေးဇူးရှင်ဆိုတဲ့စကားကြီးပြောလိုက်တယ်။ပန်းစိတ်ထဲမှာတမျိုးကြီးပဲ။ပန်းရရှင်ကိုတနာလို့ကူညီခဲ့တာလေ။ဟုတ်။ကျွန်တော်အသက်ကိုကယ်လို့ကျေးဇူးရှင်လို့ပြောတာပဲ။ကျေးဇူးရှင်တွေပါရင်နောက်မှသာ။အခုအဲ့ဒီကဘောင်းမီပြဲနေတာကိုပန်းချုပ်ပေးဦးမယ်နော်။ဆူလို့ဟာတွေ့နေပါလားThank you.
ရေးနှမ်းမှလည်းပြတ်သွားတာဟုတ်တယ်ငါထင်ရတော့ဒီတော့အဲ့ຢာတဲ့တွေမှမရှိဘူးဟင်ဒါလည်းဖြစ်နိုင်တယ်ကွာနေတော့ညမင်းအဲ့ဒီຢာတဲ့ကိုသွားစုံစမ်းချင်းမရှိဘူးကွာအခုပဲသွားဟုတ်ကဲ့သွားမိရာခွင့်လွတ်ပါဒီနေ့ပြန်လာခဲ့မယ慢慢飙呢，那么累呢？没队伍了，嗦。你呀，又累的，啊，弄困了没？不累，嗯？哦，累呢，什么艰难，怎么带人上不来？哎，弄不弄的，你不没？哎。ပိုင်းရကိုမျိုးရောင်းတက်ကိုအကြောင်းကြားပိုင်းကြီးတချင်းပြန်လာမှာကိုကောင်နေချင်လည်းအေးသေးတာမဟုတ်ပိုင်းရပိုင်းကြီးရောပြန်လို့ပြန်တော့နော်ကိုတကယ်ပြန်လာနော你刚帮我们拉路，俺路下海那么拉过，给我个自家心里咱们来做点，下面路啊都路么，给咱们拉。
ကျုပ်ချက်ခတ်တယ်ခါပါတယ်ကိုရွှေဒုတို့ပြန်ညင်နေဆိုလို့ဒါလိုက်ပွားတာကျုပ်ကအေးအေးစိစိပြုစုခြင်းလေးဒါဗျာကျေးဇူးတင်ပါတယ်ဗျာအများကြီးကျေးဇူးတင်ပါတယ်အခုဟာကကျုပ်တို့မျိုးကိုစစ်တပ်ကပြန်ပြီးတော့သိမ်းပေးလိုက်ပြီတဲ့အဲ့တော့ကျွန်တော်တို့ကဒီမှာလုပ်ရရှိရတယ်ကလုပ်ရအများကြီးရှိတယ်မဟုတ်လားနော်ဟုတ်ကဲ့အော်မှတ်တည်လိုက်ရှင်ဟိုမြင့်ဆွေတို့ထူးတော်တို့ပေ
Oh, mama ni ya, si mungkin ini dia demi ye. Eh, aku di rumah jauh. Tapi kalau macam tu jauh, lupa lah demi ye. Okay ba, demi mana jangan tunggu kami, betul leh ba, mepi. Mama ni, mana jangan bayi ni lain mana? Oh, lain ni. ดาริเวตูเวเปลี่ยนมาโอ้ยฮะฮะกูเลยมาเอาเลือดดิสิรู้ตาเลือดอะไรมาเนาะโอเคกูจะทําเพียงไหนบ้างพ่อแม่ที่ฎับปองเนี่ยหลูบ่ปายกูนี่เลยจะสิบ่เลยเลยดาสมมุติสิตัวอ่ะมะแม่กูบ่เนาะโอเคไปเองแต่เนี่ยเตชะหลุดละไปเองอ๋อเตชะเราว่ามาแม่ ตู้เย็บปองเลี้ยวไปปั้นเย็บอัตเต็นเราไม่มาซวยเนี่ยมัดท่าล่ะพ่อเลยมาเมียก็ปั้นอยู่ตัวมันดูล่ะอ๋อมาบอกปั้นเย็บไอ้สิบปองเนี่ยปั้นอยู่มาเมียตัวดูไปอ๋อมาเลยล่ะเอาสิยา ที่แน่มีหัวจ้วนจิตวิญญาณผิดเถอะผู้มองมองเรื่องอะไรอุศาวิ่งใส่ใจตัดสินใจของข้อพี่ยันตุสกังวิเชียงมาก็ไม่รู้ป่ามีอะไรสิไม่ใช่หรอใช่แล้ว
အမွေနဲ့တူပြန်လာပါစေလို့ပိုင်းဆူတောင်းနေပါတယ်ကိုရဲ要不要多久来帮我们ยောက်ล่ะเนาะโอเคแม่มาตัวนี้ดูไล่ล่ะนี่กูอ่ะตัวนี้อูดูดูล่ะโหไอ้เกียร์มันไม่รู้เรื่องเลยป้ายเกียร์ถั่วล่ะตัวเราตัวที่สิล่ะบ่ได้เลยตะบอดูดิมาดูหน่อยฮอยอ่ะกูรู้แหละฮอล่ะThank you.
ကိုယ်လည်းအသက်ရှင်နေတဲ့လွမ်းနေပါရှင်းပြီ။ကိုလည်းတကယ်ပြောရလား။တကယ်ပြောတော့ပေါ့။